coast ခုနှစ်မျိုးနံပါတ်1လူတွေ service worker တွေပေါ်မှာဆက်ဆံတဲ့ပုံကိုကြည့်ချပါအဲ့ဒီအချိန်ကသူတို့ရဲ့ဇယိုက်အမှန်ဆုံးအချိန်ပါပဲနံပါတ်2တစ်ချိန်တည်းမှာအရာတစ်ခုကိုစူးစိုက်လေ့လာသင်ယူခြင်းလောက်ဆောင်ခြင်းကမင်းဘဝကိုပြောင်းလဲစေပါလိမ့်မယ်နံပါတ်3အရာရာတိုင်းမှာကောင်းမှုအရာတွေမင်းအချိန်တော်တော်ကြာကြာကောင်းနေဖို့လိုအပ်ပါတယ်နံပါတ်4မြင့်ဆုံမှုများစွာကိုကြုံလာရာတိုင်းစိတ်တည်းမကြပါနဲ့ဒါကမင်းအတွက်အကောင်းဆုံးအတွေ့အကြုံတွေနဲ့တွန်းအားတွေကိုရပြီးမင်းရဲ့အောင်မြင်မှုတွေကလက်တခံမှာပဲရှိနေတာပါနံပါတ်5ဖြစ်လာတဲ့အဖြစ်ပြက်တွေကဘာကြီးပဲဖြစ်နေပါစေအရေးမကြီးဘူးအရေးကြီးဆုံးကမင်းဒီအပေါ်မှာဘလို့တုံ့ပြန်မလဲဆိုတာပဲအရေးကြီးပါတယ်နံပါတ်6ပြုံးပါအပြုံးတစ်ခုကမင်းလိုအပ်နေတဲ့အရာကိုလက်ခံဖို့ရအတွက်အတွင်းစိတ်ထဲကနေစည်စနာကိုရောင်းပြန်ဟပ်စေပါတယ်နံပါတ်9မင်းကိုမင်းလေးညာနေတာကိုအမြန်ဆုံးရပ်တန့်လိုက်ပါအဲ့ဒီလိုလှုပ်ချင်းဖြင့်မင်းအလုပ်တွေကလုံးဝကိုအောင်မြင်မှာတည်ကြပါတယ်။မင်းရဲ့အတွေးတွေနဲ့ဘဝရဲ့သင်ခန်းစာကိုမြင့်တင်လိုက်ပါ။